iPhone user ချင်းစာရေးပြန်လည်ပို့ရုံနဲ့မကပဲ photos, video တွေနဲ့ audio ပြင် emoji လက်လာတွေ location share တွေကိုတနေရာတိုင်းမှာပဲအထာကျကျလှုပ်ဆောင်နိုင်မဲ့ iMessage ကအရန်အသုံးဝင်တဲ့ app လေးတစ်ခုပါနော် iMessage ကိုအခုမှစတင်ပြီးအသုံးပြုဖို့အတွက်ဆိုရင် settings message တွေက iMessage ကို on ပေးလိုက်ပါ iPhone ရဲ့ contact ထဲမှာကို iMessage ပို့မဲ့ဖုန်းနံပါတ်ကို +95 ပါဝင်တဲ့ဖုန်းနံပါတ်ဒါမှမဟုတ် iCloud mail တို့ကိုဖြည့်ဆွက်ပြီး save လုပ်ထားပေးရမှာဖြစ်ပါတယ်message ကို FL လာလေးသုံးပြီးတော့လည်းပို့လို့ရအောင်ပါနော်ကိုပို့လိုက်တဲ့ message ကအစိမ်းရောင်နဲ့ဆိုရင်တော့ရိုးရိုး SMS ဖြစ်ပြီးတော့အပြောင်လေးနဲ့ဆိုရင်တော့ iMessage ဖြစ်ပါတယ်တ िश ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်